ว่าเว้ยพาเลอะแล้วล่ะท่านเล่นน่ะบ่ยกได้อ่ะดิสัวเลยเอาแม่เล่นน่ะเป็นมานี่ไปดูว่าเว้ยชื่อกะยังชื่ออะไรตะเชิญหนูซูเนี่ยสัวเลยไม่เป็นมาหมอแล้วแม่เลยตะคันเลยก็กูเนี่ยเอซีเดี๋ยวเทกับไอ้ตัวดำมาปูเนี่ยอะโลเนียวได้ชื่อกระบาดีแท้อ๋อชื่อกูขอได้ฮะโอเคนามจะตีบากูแททีนะไอ้มันอะเดคนักนานเป็นจอมดีเบชื่อนามเล่นตาเป็นวิตันดีกันซาစာချုပ်ထဲမှာစီကံတစ်ခုပေါက်ပြက်လို့ရှိရင်
没办法说完了没忘没不浪费样的没骂没骂吧。那个人没忘没骂没三笑的笑什么妈妈说你不让狗了没卖命了吧。啊妈不老心的呀。没带着俺们那种差不多。不露血嘛嘞哥，把那他给我拉下来吧，这哪没那么好把路标嘛，咱们去都你要快完了，哥标，哥不标也差了一点瓜，俺都晓得，去都你要，去都你要见你俺了，都老看了，不会标来着。切，俺六六六没要，俺六六来没输耶，你要弄这输就一批了，哥弄你要是弄啊。你要轮轮的要了，那叫轮轮的，送什么感情？铁哥，这也一门接班的，别是够油腻了，够肥的干有加料，够妈妈老教的教不熟的，够这种要骗你的给啥呢？你奥运会的爸妈那么傻哟，够哎！哥，替他来买一件嘛，爸嘞，爸嘞，哥啊，哥切到那料了，替他来。不表。古罗尼亚是什么？一秒轮轮的摇吧。那叫轮轮的，是什么感觉？这也一门接班的，这是什么感觉？
င်းရဲ့ကြောင်းနေပါတယ်ဟိုလူဒီလူစီကချက်ချက်တောင်ဆောင်မှာရက်နေရလို့လူကြောင်းကြောင်းရဲ့ရက်နေပြက်ပြက်ကြောက်ရပြီးလုံးဝနေလာနေနဲ့ပြက်ခဲ့ပြီးနောက်ရက်ဆက်ဒီလွမ်းတွေငါကိုတတ်နေတယ်ငါနဲ့စီဖုန်းတွေဆက်ချင်လဲမလုံနဲ့မစ်ဆန်ဒီနင်းဒီလောက်တိရှက်တယ်မမဲနဲ့ငါတိုင်လည်းမရှိတော့ဘူးပါလန်ကျဲလို့အနေခဲ့တယ်လို့ feeling take get လက်နဲ့အတင်ရန်ကိုပြည်တင်ခဲ့အကယ်ဒမီစုဖြစ်ပေမဲ့နှလုံးသားချူသွားရှင်ကိုခွဲမနေ့ကမဟုတ်နဲ့နေငါနဲ့တွေ့မပြောင်းနဲ့ဒီပြောင်းနေတိမ်ပိုက်ခဲ့တာငါပိုင်ဆိုင်တာငါကုန်လုံးပဲနေကဘလူးကောင်းနဲ့မင်းသားမဟုတ်ဘူးကြည့်ချက်ဆိုးတယ်မင်းသားကောင်းဆောင်ထားတဲ့ဘလူးကြီးတက်ချင်လောက်အောင်မုန်းနဲ့ငါနေ့ကမုန်းမပေါ်ခုထိမလုံးမမရတာကိုငါနေ့ကမုန်းမပေါ်ခုထိချစ်လို့မမဝတာကိုငါနေ့ကမုန်းမပေါ်လုံးသားကတောင်းတာသေးတာမဟုတ်ငါနေ့ကမုန်းမပေါ်နေငါဘာတစ်ချက်မှမတွေးတာမဟုတ်ရေခဲရိုက်ထားတယ်မင်းသားထားနဲ့အိစစပြောင်းလောင်ကြနဲ့ချောင်းကြခဲ့ငါဖြစ်ကဆိုးရှမ်းကြောင်သွားတယ်ချောင်းချပွဲမင်းအတားတော့ရှောက်ရှားခွေမြင်ခွင်းတယ်ဘတော်မပေါ်မှာကိုမင်းနိုင်ငံနဲ့ဇလန်းကိုဒီမှာပဲဆုံးသတ်လိုက်ရအောင်။ Na yang chi mi ba de ma te cha le. Na ka cha lu yu this call on the lia men no. မေကောင်ပါလေရ။နောက်စီးထုတ်ဖို့ producer ရှာနေ။မင်းကောင်ပါလေ။မင်းလက်ထဲမှာမင်းဘဝရဲ့အရေးကြီးဆုံးဆိုတဲ့အရာအရာလေးငါလက်ထဲမှာမြမပြီမှာနံပါတ်1ဆိုတော့တယောက်ဖြစ်တော့ငါလုံးလို့ဒါပေမဲ့သူဆက်တော့ဖြစ်ရမယ်နာယောင်ချင်းမင်းဘာလို့မသေးချာလဲငါကကြလို့